ဒီတစ်ပတ်သက်တမ်းရောင်သတင်းလွှာအစီအစဉ်မှာတော့တောင်ကိုရီးယားနိုင်ငံကနမေကျော်တီဂီတာအဖွဲ့ BDS ရဲ့ဖျော်ဖြေပွဲကိုပြန်ဆမယ့်အကြောင်းမအီးတန်နာကျော်စူးစီးတင်ပြပေးထားပါတယ်ရှင်တောင်ကိုရီးယားနိုင်ငံမှာသာမကကမ္ဘာမှာပါထိတ်တန်းရအောင်အောင်မြင်တဲ့ K-pop ကိုရီးယားအဖွဲ့ BDS အဖွဲ့ COVID ဆက်ဖြစ်လို့ဖျော်ဖြေပွဲတွေကျင်းပလို့မရတော့တာအချိန်နှစ်နှစ်ကြာတဲ့အချိန်မှာတော့ပထမဦးဆုံးဖြစ်တဲ့ BDS ကလူကိုယ်တိုင်တက်ရောက်လို့ရတဲ့ stage show American ပြည်အောင်စုမှာကျင်းပခဲ့ပါရဲ့BTS ဖွဲ့သားတွေတနင်္ဂနွေနေ့နိုဝင်ဘာလ28ရက်နေ့ကသူတို့ show ပွဲမစခင်မီဒီယာတွေနဲ့သတင်းစာရှင်းလင်းပွဲလုပ်တော့အခုလိုမျိုး2019ခုနှစ်ခတဲ့ကစင်မော်တက်ပြီးမဖျော်ဖြေရတာအခုပထမဦးဆုံးအချိန်ပြန်ပြီးဖျော်ဖြေခွင့်ရတော့ခံစားရတဲ့ခံစားချက်ကစကလုံးနဲ့ကိုဖော်ပြလို့မရနိုင်ပါဘူးလို့ RM ကပြောသွားပါတယ် Seeing all the fans seeing the stadium filled with all the fans yesterday got me really emotionalbeyond words and finally ဒီတတိအလုံးကိုပြန်တွေ့ရတယ်မနေ့ကပွဲကွင်းတစ်ကွင်းလုံးလူတွေနဲ့ပြည့်နေနေကြတာတကယ့်ကိုခံစားရတာပြောမပြနိုင်အောင်ပါလို့ RM ကပြောသွားတာပါနောက်နေ့တွင်မှာဒါပထမဦးဆုံးချိန်ကြီးလို့ဖျော်ဖြေခွင့်ရတာကဒါတကယ့်ကိုဘဝစာမျက်နှာတစ်တစ်ခုစသလိုမျိုးခံစားရတယ်လို့လည်းဆိုပါတယ် BTS ကသူတို့ stage show ကို American ပြည်အောင်စုမှာကျင်းပမယ်လို့ကြေညာလိုက်တာကြောင့် BDS ပြည်သက်တွေချက်ချင်းပဲလင်းရင်လက်မဲ့အပြေးလွှာဝယ်ယူခဲ့ကြရတာပါ COVID စီးမြင့်နေတဲ့ပတ်သက်လို့တော့တောင်ကိုရီးယားရော American ပြည်အောင်စုကပါခွင့်ပြုချက်တွေထုတ်ပြန်ထားခဲ့ပြီးတော့ COVID ကာကွယ်ဆေးအပြေးဝါထိုးပြီးသူဆိုရင်ဒီ stage show ကိုလာကြည့်လို့ရတယ်ဆိုပြီးတော့ပြောထားတာပါဒီပွဲက2019ခုနှစ်နောက်ပိုင်း BTS အဖွဲ့ရဲ့မြောက်အမေရိကနဲ့ဥရောပအာရှတလွှာဖျော်ဖြေပွဲ၄ပွဲသွားခဲ့ပြီးတဲ့နောက်ပထမဆုံးအချိန်ပြန်ကျင်းပတာလည်းဖြစ်ပါလေအဖွဲ့ဝင်9ယောက်ပါ BDS မျိုးသားလေးတွေရဲ့ K-pop အဖွဲ့ American နောက်ချမ်း California ပြည်နယ် Los Angeles မြို့က Sophie အားကစားရုံမှာ November 29-28အပြင် December 1နဲ့2မှာလည်းဖျော်ဖြေဦးမှာဖြစ်ပါလေတောင်ကိုရီးယားမှာတဲ့ COVID-19 ရောဂါကူးစက်မှုအများကြီးပိုများနေသေးတဲ့ American ပြည်အောင်စုမှာအခုဖျော်ဖြေပွဲလုပ်တာက American ပြည်အောင်စုကလူစုလူဝေးပြုလုပ်မှုနဲ့ပတ်သက်လို့စီကံသိပ်ပြီးတင်းကျပ်မထားတာကြောင့်လည်းပါနိုင်ပါသေး BTS ကိုကိုစားပြုတဲ့ Big Hit Music ကိုဆက်သွဲပြီးဒါနဲ့ပတ်သက်လို့ Writer သတင်းဌာနကမေးကြည့်လာမှာတော့သုံးတရာအကြောင်းပြန်တာမရှိပါဘူး BTS ဖွဲ့ဟာ2023မှာစပြီးစင်ပေါ်ရောက်တဲ့က K-pop ကိုကမ္ဘာမှာအကြီးအကျယ်ဆုံးအောင်မြင်လို့သူရဲ့လူငယ်တွေအာရုံကိုဖန်ဆားနိုင်တဲ့စကလုံးတွေ၊မျိုးကြတဲ့ဂီတသံတွေအကတွေပြီးတော့လူငယ်တွေရဲ့စိတ်ဓာတ်အားကိုမြင့်တင်ပေးတဲ့တချင်းစာသားတွေလူမှုကွန်ရက်ကမ်ပိန်းတွေနဲ့အောင်မြင်မှုကိုဖော်ဆောင်နိုင်ခဲ့ပါတယ်။အရင်တစ်ပတ်ကတော့သူတို့အဖွဲ့ဟာ American Guitar ဆုချီးမြှင့်ပွဲမှာအကောင်းဆုံးအနုပညာရှင်ဆုရခဲ့ပါတယ်။ပြီးတော့နွေရာသီကထွက်ထားတဲ့သူတို့ရဲ့ Battle ဆိုတဲ့တချင်းနဲ့အကောင်းဆုံး Pop တချင်းဆုလည်းရခဲ့ပါတယ်။ခုနှစ်ကကိုရိုနာဗိုင်းရပ်စ်ကကြီးအခြေအနေဆိုးနေချိန်မှာတော့သူတို့ရဲ့အကြီးဆုံးဖြစ်မဲ့ပွဲစဉ်40နီးပါးပါတဲ့ကမ္ဘာလှည့်ဖျော်ဖြေပွဲခီးစဉ်ကြီးကိုသူတို့ဖျက်လိုက်ရပြီးတော့နောက်ပိုင်းအွန်လိုင်းကနေပြောပဲဖျော်ဖြေပွဲတွေကျင်းပနိုင်ခဲ့တာအခုထိဖြစ်ပါတယ်ရှင်